2022ခုနှစ်ဖေဖော်ဝါရီလ19ရက်နေ့မှာတာရုပရိယတ်တိစတင်လိုက်ကနေထွက်ခွာပေးရတော့မယ်ရွှေညဝါဆရာတော်ဥပညာတိဟဟာဖေဖော်ဝါရီလ15ရက်နေ့ကနေစတင်ပြီး၄ရက်တိုင်းတိုင်းစွန်းလူခံကြွချီပြီးစွန်းတကာတကမတွေကိုအမှတ်တရနှုတ်ဆက်မှာဖြစ်ပါတယ်ရန်ကုန်တိုင်းအနောက်ပိုင်းခရိုင်ကြီးမြင့်နိုင်မြို့နယ်နဲ့ကမာရွတ်မြို့နယ်အတွင်းကရက်ကွက်တေးစီရွှေညဝါဆရာတော်ကဦးဆောင်ပြီးတပည့်တန်ဃာတော်တွေတီလာရှင်ဆရာလေးတွေနဲ့အတူစွန်းလူခံကြွချီမှာဖြစ်ပါတယ်ဒီကနေ့ဖေဖော်ဝါရီလ16ရက်နေ့မှာတော့ရွှေညဝါဆရာတော်ဟာတာရုအရှိအနောက်ဗဟိုစံပြ၅ဆေးကြီးကနေပန်းမီကြီးလန်းထိမနက်၈နာရီကနေစတင်စွန်းလူခံကြွချီခဲ့ပါတယ်ဆရာတော်ဟာမန္တလေးတိုင်းဒေသကြီးအမျိုးသားဒီမိုကရေစီဖွဲ့ချုပ်မှဩဝါဒစကားမိန့်ကြားခဲ့တဲ့အတွက်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကကျောင်းနိုင်တွင်ကနေထွက်ခွာပေးဖို့အမိန့်ထုတ်ပြန်လိုက်ပါတယ်ရန်ကုန်ဗုဒ္ဓတက္ကသိုလ်ဗရာဏတာဝန်ခံအကျိုးတော်ဆောင်ချုပ်ရွှေညဝါဆရာတော်ဟာဇန်နဝါရီလ19ရက်နေ့မှာတော့ငြိမ်းချမ်းရေးကိုရှေ့ရှုပြီးတလာတွင်းတာရုကျောင်းတိုက်ကနေထွက်ခွာပေးပါမယ်ဆိုတဲ့ဝန်ခံကတိကိုလက်မှတ်ရေးထိုးခဲ့တာအခုဖေဖော်ဝါရီလ19ရက်နေ့မှာတလာပြည့်မြောက်တော်မှာဖြစ်ပါတယ်ရွှေညဝါဆရာတော်ဟာတာရုကျောင်းနိုင်တွင်မှာဖွင့်လှစ်ထားတဲ့ရွှေညဝါဘိဓမာတင်နန်းနဲ့ရန်ကုန်ဗုဒ္ဓတက္ကသိုလ်ကိုဦးစီးနေတာဖြစ်ပါတယ်ဆရာတော်ဟာကျောင်းတိုက်ကနေမထွက်ခွာခင်မှာစွန်းတကာတကမတွေကိုယေရှုဆက်တဲ့အနေနဲ့စွန်းလူခံကြွချီနေတာဖြစ်ပြီးဖေဖော်ဝါရီလ18ရက်နေ့မှာဘားကရာအိုဘိုလန်းနဲ့18ရက်နေ့တွေမှာတော့တီရီမင်္ဂလာဈေးရှိမြောင်းကြီးလန်းကနေဈေးကလေးပတ်ချန်းအထိမနက်၈နာရီကနေစတင်ပြီးလမ်းလျှောက်ကြွချီအလှူခံတော်မူမှာဖြစ်ပါတယ်ရှင်